ဟောတော့လာသက်ခေါကူသဘောတော်လာသမေနိသိပြီးတော့ရှင်မင်္ဂလာဆရာတော်ဟောကြားတော်မူသောတရားဖြစ်ပါသည်မင်္ဂန္တာအောင့်မေတာကိုသမာဓိမှတ်ပါမင်္ဂန္တာအောင့်မေတာဥပါခေါ်ကြမင်းသမာဓိသမာဓိမှတ်ခံစွာတတိယအောင့်မေတာအောင့်မေတယ်ဆိုတာတတိယတာပဲမြန်မာလူပြောကြဆိုလို့ရှိ အဲ့ဒါဓမ္မသတိဆိုတာမှန်ကန်စွာအောင့်မေ့ရဲ့တတိယတာမှန်ကန်စွာတတိယတာလို့မှတ်ထားပါအဲ့ဒီဓမ္မသတိကြီးဓာတိဥမ္မာပြောရပါစို့လို့ဆိုလို့ရှိရင်တတိယဝရိယလွန်တယ်ပညာလွန်တယ်ဆိုတာပြောရအောင်ပြောတတိယဘယ်တော့မှမလွန်ဘူးလို့မှတ်ထားလို့ ဝရိယလွန်တယ်လို့ရှိတယ်ဝရိယလွန်တယ်လို့ရှိတယ်ဝရိယလွန်တယ်လို့ရှိတယ်ဥပ္ပပါဝရိယလွန်တဲ့ဥရိစ္ဆာဖြစ်ပညာလွန်တယ်ကောက်ကျစ်တဲ့ဘက်သွားတယ်ဒီပြင်အားလွန်တာရှိတယ်ဝရိယတို့ပညာတို့ကသမာဓိကလွန်တယ်ရှိတယ်လွန်ရင်ဖြစ်နိုင်မှာပဲရှိသွားတာပဲအဲ့ဒါကိုလွန်တာသုံးခု မှတ်ထားကြပါဝရိယလည်းလွန်တယ်လွန်ရင်ဥဒ္ဒစ္စဖြစ်သွားဝရိယသိတ်သိတ်လည်းကြံလို့ငြင်းနေနေကြံလို့ရှိရင်ဒါကဓမ္မလို့ဥဒ္ဒစ္စပဲပြေးတာပဲသိကြံလွန်ပြီးဖြတ်ပါသမာဓိရသိပြီးအာကောင်းနေတယ်ဆိုလို့ရှိရင်ဒါကဓမ္မတွေမပေါ့နဲ့တော့နိုင်လိမ့်မယ်ရှင်းရမလားလားလိမ့်မယ်ဉာဏ်သိပြီးလွန်နေကြံလို့ရှိရင်လည်း ကောက်ကျစ်တဲ့ဆက်သွားတာဒါလည်းကြောင့်ဝရိယလွန်ရင်ပဲသွားမယ်ဥဒ္ဒစ္စမလွန်ရဘူးသူကဉာဏ်လွန်ရင်ကောက်ကျစ်တဲ့ဆက်သွားတယ်သမာဓိလွန်ရင်ရှင်းရမိတာပဲသွားတယ်ဟောယနေ့ဟောမဲ့တတိဟာဒိသာမှတ်ပါသက္ကာကာလမှအလွန်မရှိဘူးတဲ့အလိုတော်ရှိတယ်ဒါပြန်တတိဟာအများရာ အဲ့တော့မှဒီသာယိပိဋကလာနေရာလိုက်မှာဆိုတာအောက်မှာပါသူကဘာလို့တတိထားတာပိုတယ်လို့မရှိဘူးဒါကြောင့်သာသာဆရာများကတတိယဘာနဲ့တူသရုံလို့ဖဲလိုက်လို့ရှိရင်တတိယလိုတယ်တယ်ရှိတာပဲတဲ့ပိုတယ်လို့ဘယ်တော့မှမရှိတော့ကြတတိမရှိဘူးဆိုမှသင်ဆက်တဲ့ပုဂ္ဂိုလ်တွေမှာ ခါဆိုတဲ့သဘောလေးမှာပါပြီဆင်းပါဆင်းဘလဝတ္တစ္စတာကောင်းမွန်ဆင်းရတော့လေခါမပါလို့ရှိရင်အကုန်ရတာဒီသွေးငယ်ရှိပြီပြတ်တစ်ခဲတော့တတိမပါလို့ရှိရင်အားလုံးတော့ဒကာဓမ္မတို့ဟာဘယ်နည်းနဲ့မှမိုက်ကိုမဆိုင်ဘူးမှန်ပြီလားဆင်းရတဲ့ပုဂ္ဂိုလ်မှာဘယ်ဆက်ဆက်စားရေးကြည့်လို့ဆိုတော့ခင်ဗျားတို့ဒီသတ္တုဖြစ်ပါလိမ့်မယ်ဒီမှာလဲ ဥပဒနာလုံးလုံးတဲ့ပုဂ္ဂိုလ်မှာတတိမပါလို့ရှိရင်ဘယ်လုံးမရှိမြောက်ဘူးတတိမပါရင်ဘယ်လုံးမှရှိမြောက်ဘူးအဲဒါကြောင့်တတိရေးကြည့်တယ်ဆိုတာတတိကခါနဲ့ကြည့်တယ်လို့မှတ်ထားကြပါခါဒီနေရာတိုင်းမှာဟင်းချက်တိုင်းရေးကြည့်မှလားပါဘူးတတိကနေရာတိုင်းအလုံးလုံးတိုင်းမှာဥပဒနာလုံးလုံးတိုင်းလုံးတိုင်းရေးကြည့်တယ်လို့မှတ်ထားကြပါ တတိယဘယ်တော့မှပိုရမရှိဘူးနော်လိုတယ်တော့ရှိတယ်မှန်တတိယပိုရမရှိခွင့်ကြတဲ့ကာရမလိုတယ်တော့ရှိတယ်မှန်အဲ့ဒါဒီတတိဒီကားလည်းဆိုလို့ရှိရင်တတိဟာမြန်မာလိုပြန်တော့မမေ့မှုကိုဆိုသည်မမေ့မှုကိုဆိုသည်အဲ့ဒီတတိငါလိုသွားမှဆိုလို့ရှိရင်သင်တခါ အောင်တော့လည်းမမေ့ဖို့ရောက်လာတယ်မမေ့မှုချုပ်သွားရင်ဘယ်လိုရောက်လာမေ့မှုဝိဇ္ဇာမလို့ပြောကြမှာတတိယဘလာရေးကြည့်တယ်ဆိုတာတတိယမလို့ကံလိုက်လို့ရှိရင်ဗျာတတိယမလို့ကံလိုက်လို့ရှိရင်ဗျာမေ့တယ်ဆိုတဲ့အဝိဇ္ဇာဒါကတခါလေးရောက်ဝိဇ္ဇာလာတဲ့ကောင်မင်းလို့လုပ်ကြလုပ်ပြီးဘယ်လုံးမှ
အမှန်မရောက်တော့ပါဘူးဆိုတာသိစားသမီးဆက်ပါဘယ်လုံးမှမမှန်တော့အဲ့တော့မဲမှုမမဲမှုမမဲမှုဒီဓရမတွေတတိမဲမှုဒီအဝိဇ္ဇာဒါငါတို့ဝရိယတဲ့ဘိုလ်ရေးကြည့်လာတာပေါ်လာရဲ့ဘူးဝရိယတဲ့ဘိုလ်ရေးကြည့်လာတယ်မောင်စင်ဆိုင်ကမှန်ပါဘူးပရိယရဲ့ဘုံမူပြီးကြလားရေးကြည့်လာတဲ့ဓမ္မတို့တတိမရှိဘူးဆိုမှပြန်မယုံလို့ရှိရင်ခင်ဗျားတို့သက်တော်လေးကိုဓာတ်ဖြတ်ဖြတ်နဲ့ကြည့်ကြည့်ပါကြည့်ကြည့်ရင်လည်းတတိမရှိတဲ့ဘာရင်တစ်ခုခုတော့ထိကြရတော့မှာဘာလို့သွားလဲတတိလို့သွားတယ်ဒါကြောင့်တတိလူရင်းတဲ့ဘာရင်လည်းဆိုလုပ်ပြီးအလုပ်အလွဲကြီးမှလည်းဒါတိုင်းလောကီလိုအလဲကြီးနော်။ဘာဖြစ်လို့လဲကြီးဖြစ်ရတော့ဆိုတော့တတိမရှိတော့ဘူးဆိုလို့ရှိရင်ဖြင့်တတိဆိုတာမမဲ့ဘူး။မဲ့ရမှုဝင်လာလို့ပဲ။သဘောကျ။ဘုရားကမဲ့ရမှုဝင်လာတယ်တရားဓမ္မတွေကမှတ်ပါ။မဲ့ရမှုဝင်လာတယ်တရားဓမ္မတွေကမှတ်ပါ။အဲဒါကြောင့်တတိဒီကားလို့ဆိုလို့ရှိရင်ဖြင့်နေရာတိုင်းမှာလိုတယ်ဆိုတာသဘောကျ။သူလက်သွားရင်းနဲ့ဆိုတတိယမပါရင်းနဲ့ပြင်းနေသေးတတိယငုတ်ပြီးနဲ့ပြင်းနေသေးဒါကြတဲ့အဝိဇ္ဇာဝင်လာတာအဝိဇ္ဇာဝင်လာလို့ရှိရင်ဖြင့်ဓာတိကကဆာအမှားကြီးနော်ဟုတ်လားဘာဖြစ်လို့လုတ်ပြည့်အလုပ်ဟာဒါကြတဲ့ကမှတ်လိုက်ပါတော့အမှားကြီးလို့ကောင်းအမှားကြီးလို့ကောင်းလို့ဆိုတာဒီလိုဆိုရမှာပါသိရလားဒါပြန်မမေ့တာကဘယ်လိုပါလဲမေ့တာကအေးမမေ့တာကဘယ်လိုလဲတတိဟမ်မေ့တာကဟောဒါပြန်သူခုရင်းချက်ရှိတယ်လို့ရှင်မေ့ကန်စပါအကုန်ပြတ်ဟောစင်ဆောင်အကုန်ပြတ်ပြီဆက်မကောင်းလားဘာလို့ရင်းကြည့်တတိရေးကြည့်လာပြီဒကာဓမ္မတွေကတော့ရှင်တတိရေးကြည့်လာပြီမလိုင်းတော့ရေးကြည့်လာပြီအဒီလိုလုပ်ပြီးဒီကရာခင်ဗျားတို့ခဏကိုရှင်ကြည့်ပါဟုတ်လားတတိလေးလုပ်ပြီးခဏရှင်ကြည့်ပါသူများခဏကိုရှင်မိကြည့်ရဲ့ခုခဏရှင်ကိုရောက်မှာမဟုတ်ဘူးတတိလေးဘကောတတိလေးကဆိုလို့ရှိရင်ပြခဏမှားလာတယ်ခင်ဗျားတို့မကြုံရဘူးလားအဲ့ဒါဘယ်လိုလုပ်သွားတာအဲ့ဒါတတိလေးပါတဲ့ကအဝိဇ္ဇာနဲ့ခဏရှင်ပြီခဏစွပြီဒါကြောင့်သူများခဏကြီးကြီးရဲ့ကျုံတယ်တော်ရမတော်ရတော့မသိသေးဘူးတကယ်လို့နေရရှင်ရှိတာတော့လားပဲကိုရှိနေကြဖနာတန်ဒီတွင်ကြသူမသူတော်မရင်းနိုင်ဘူးတတိကလော့သွားဟောထားတယ်ဒီမဖနာပဲမဲ့ကြောက်ကြောက်နဲ့ရှိရင်ရှိကြတာပဲသဘာလော့သွားဒါပြန်ဘယ်သူနဲ့ရှိသွားတာတော့လို့မေးရင်မနဲ့ဒါဓမ္မတော့ဝိဇ္ဇာနဲ့ရှိသွားတော့တတိလွတ်လိုက်ကြကြဝိဇ္ဇာနဲ့ရှိသွားတယ်အမှားလားမှန်လားပါပါဒါကျင်းဘာစင်ကန်တို့ရင်းမိရောပေါ့ရင်းမိတော့ဆန္ဒနဲ့ရင်းမိပြီကွာဒါလည်းရင်းမိကလေးလည်းမဲတော့ဆာအော်တတိလို့ရမှားပြီလို့ကောင်းပါပဲဒါကတော့ပါရတော့အားလုံးကဓမ္မတွေအဲတတိလို့ရမှားပြီပဲဆိုတော့ဆိုရင်ရုပ်ရင်းကြီးကဒါကြောင့်ဆရာတို့တတိကဘာနဲ့သူကြုံလို့ဆိုရင်တတိကိုမြန်မာလိုပြန်လိုက်ကြဆက်ကြလို့ရှိရင်မမေ့ဘူးဟုတ်ပါတတိကမမေ့ဘူးမမေ့မှုအန္တရာယ်ဘယ်သူတုံးလို့မေးလို့ရှိရင်မေ့မှုကိုယ်ကမမေ့မှုကတတိနော်သူအန္တရာယ်ဘယ်သူတုံးအဝိဇ္ဇာဆိုတဲ့မေ့မှုနားလိုက်ကြအဲ့ဒါကြောင့်ဘုန်းကြီးတွေဓမ္မကြီးပြောပါအဲခင်ဗျားတို့ဘုရားဆူရင်းနဲ့လွယ်ကဝိပဿနာလုပ်ကြည့်တဲ့အချိန်လုံရင်လုံရင်ကဝိပဿနာလုပ်ကြည့်မမြင်မထင်မဲ့ဖြစ်လာလိုက်လုံတုံးကတော့တတိကလောက်တာပဲနောက်တတိကထွက်ပြေးပြီးအဝိဇ္ဇာကကျန်နေတဲ့ခါကျတော့ဘာမှကိုမမြင်တော့ဘူးတတိလေးလွတ်သွားတဲ့နေရာတွေဆိုဒကာဓမ္မတို့မမေ့မှုလေးပျောက်သွားတဲ့နေရာတွေဆိုမေ့မှုကြီးကဥရှိလာတော့တာမင်းမူကြီးကဝိသုလာရဲ့တို့စီတို့အမှန်ရောက်မလားအမှားရောက်မလားအမှန်ပါဘုရားဒါကြောင့်ဘုရားစီရင်တဲ့လွယ်ဟုတ်လားဘာတော့တတိလွတ်မှုကြောင့်တတိလွတ်မှုကြောင့်
သတိလုံးမှုရှိတဲ့အခါကျတော့အဝိဇ္ဇာကရောက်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 ပြီးတကယ်တကယ်တိုက်လာတော့တယ်။ဒါကြောင့်ဘုန်းကြီးတရားဓမ္မတွေပฏิပ္ပဌာန်ဆိုတာပฏิကအရေးကြီးတယ်ပဌာနာကပြတ်ထမ်းပฏิအတော်အရေးကြီးတယ်လို့ဆိုပြီးပฏิပ္ပဌာန်လို့ဆိုတာပฏิအရေးကြီးတယ်လို့ပฏิပ္ပဌာန်လို့အခုငါဟောနေတာပฏิပ္ပဌာန်ငါနေဟောနေတာပฏิပ္ပဌာန်ပฏิအရေးကြီးလိုက်တာနော်ပฏิရေလလာလို့ရှင်ဒကာဓမ္မတို့ခဏပြောတယ်ခဏတော့မှားစီမှားစီတယ်ဆိုတော့ပฏิနဲ့ရှိကြလားဟုတ်လားအဝိဇ္ဇာနဲ့ရှိကြလားအဲ့ဒါအဝိဇ္ဇာကပฏิလက်ပြင်တော့ပြင်တယ်အဝိဇ္ဇာဝင်တယ်ဆိုတော့ဒကာဓမ္မတို့ငနေမှာမှတ်ထားပါအဲ့ဒါတော့အဝိဇ္ဇာဝင်လာပြီနဲ့ပြင်နေစေဒုက္ခလောက်လဲမှားဒုက္ခတရားလောက်လဲမှားပဲဒါပြန်အမှားဟုခြင်းနဲ့ကျုံအမှားဟုခြင်းနဲ့လွဲဆိုတာတတိမရှိလို့ရှင်းရဒါကြောင့်ဒကာဓမ္မတွေမှာဘုန်းကြီးပြောပါတယ်ဒကာဓမ္မတွေမှာဘယ်နဲ့ကြောက်ဦးနာသိခြင်းနဲ့မြင်နေရပါလိမ့်မလဲသင်ဘောကြီးမြင်မှန်းနေရတာဘာကြောင့်ပါလိမ့်မလဲမဲလိုက်တဲ့အခါကျတော့ဘဝနဲ့ဆိုတာတံမြာကတတိပဌံဆိုတဲ့တတိလုံလုံလော့နေလို့ဒီဩနာသေးကြီးနဲ့တွဲသင်ရဟူကြီးနဲ့တွဲဒီလိုနေကြတာဘုရားပါလွတ်သွားတာပါဩဒါပြန်တော့ဩနာသေးနဲ့ဩနာသေးနဲ့တွဲပြီးကြလားသင်ရဝေကြီးနှွှဲနေရတာဒီဘာလို့လိုနေလဲဆိုတော့ပေါ်လာရပါဘာလို့နေပฏิကလေးလိုနေတဲ့ဓမ္မတို့အားလုံးမှတ်ချက်ကံပါအတူကလေးလုံးနေတယ်လို့မတူလို့မှတ်သမှာရှင်ပါရှင်ပါဒါဖြင့်ဓမ္မတို့ဒီအခုဘာပဲတဲ့နေကြုံခန္ဓာကိုယ်ကြီးကမိုးခြင်းမနဲ့အိုမနာခြင်းမနဲ့နားရမသိခြင်းမနဲ့တရားခန္ဓာပြည့်ကြရဘယ်လိုကြောင့်ပါလိမ့်မလဲဒီဖြည်းဖြည်းသိုးရတဲ့ဖြည်းဖြည်းဂျုံကခုံကဘာကြောင့်ပါလိမ့်မလို့မေးတဲ့အခါတတိလုံးမှုကြောင့်ဒီပြည့်တွေ့နေတာရှင်ပါဘာလို့မဟုတ်ဘူးအဲသတိလုံးမှုကြောင့်ဒီဖြစ်ဖြစ်တွေ့နေတယ်ဆိုတာသိနေကြဒါဖြင့်ဘုရားဓမ္မတို့ဆရာတို့ပฏิကလုံးကိုဖြင့်ကောင်းကောင်းကြီးမှကိုယ်ပိုင်သာပြီမသုံးကြလို့ဖြင့်တို့ဒီနောက်ဖျားရှိရှိနေတယ်လောရရှိသေးရဲ့ဟုတ်ကလားဩဝဏဝဩဝဏဝသေဘွဲတွေကိုအများအားနှောရရှိသေးရဲ့ဘဝဆွေးဝဲတွေဒီကြည့်လေဒုနာမြဲတွေ့ရရှိသေးရဲ့အေးဆက်ကြမှာပါဘယ်လောက်ကြက်ဆက်ကောင်းဒါကတတိယဘယ်လောက်ရေးကြည့်လဲဆိုတော့ပြောလိုက်ရဒါကြောင့်တတိပြီးသားလို့ဆိုလို့ရှိရင်ဘယ်တိမ်စခွန်ဘိတ်စီသဗ္ဗတစံဝရာမိဒိဂွေကတော့ခေါ်ဆင်းတဲ့ပတိန်တရီကိုသဗ္ဗတစံအလုံးစုံတို့အလုံးစုံအတွက်အရေးကြီးတယ်အလုံးစုံအတွက်အကျိုးရှိတယ်ဟောဒီဒီသဗ္ဗတကံအလုံးစုံနဲ့အရေးကြီးပြီဝရမိငါဖျားကဟောဤတတိကအလုံးစုံတို့ရဲ့အရေးကြီးတယ်မဂ္ဂင်စပါးရှိတဲ့နာကသီကပုံမူအရေးကြီးတယ်အမှန်လေတတိမနောကသမင်ညအောင်မဲ့နေတယ်ဝရိယနာတော့ကတော့ဝရိယအနံအရေးကြီးနေအောင်မဲ့အခုတတိကပုံအရေးကြီးနေပฏิကဘောရေးကြည့်နေကြဓမ္မတို့ပฏิမရှိခြင်းနဲ့ကံကဆိုဓမ္မတို့ဘုန်းကြီးကပฏิရေးထားပြီးတော့ဥပဒနာရှိကြပฏิရေးထားပြီးဥပဒနာရှိကြဆိုတော့ဓမ္မတွေကပฏิရေးကမထားမိမထားမိဘူးဆိုတော့ပฏิရေးကမထားမိဘူးမထားမိခြင်းနဲ့ကံဆိုဘုန်းကြီးကဓမ္မတွေဟာပฏิရေးမထားမိခြင်းနဲ့ကံဆိုသူပြပေါ်တဲ့ပฏิမသာမိဒီနဲ့ပြောနေတဲ့သူတခါရင်မသိဆိုတော့အဝိဇ္ဇာကြီးကပါလို့ပါမဟုတ်တာသာလို့လိုက်ပြီသမီးမဟုတ်တာသမီးလို့လိုက်ပြီဒီသမီးမဟုတ်တာကောအမှတခါတော့အဝိဇ္ဇာဝင်ပြီးဒီကရမတွေပြလိုက်ပါတယ်ဒီတော့ကျတော့ပဲရောက်သွားပြီဒီတော့ကျတော့ပဲရောက်သွားပြီဩပฏิလွတ်ပြီးပြေသွားလို့ပဲရောက်ရင်းကြဘာကြောင့်လူတွေပဲသွားရကြအောင်ဆိုတော့ရင်းပြီဘယ်လိုပြလို့ပါလဲ
ဒါဖြင့်အပေမှာရောက်သူပေါင်းလူရည်ပြဘလောက်ရှိသုံးဆိုရင်မရည်ပြနိုင်ပါဘူးခင်ဗျာဘယ်လိုလူတွေသေးတာပါလိမ့်မလဲလို့ဒီလိုဆက်ကြမေးလိုက်လို့ရှိရင်ခင်ဗျားတို့ပေါ်ကြရပါဘယ်လိုပေါ်ကြတတိလူပြေပေါ်ကြတတိလူပြေပေါ်ကြတခါကြည့်ပါဦးခိုးကလေးတွေနှုတ်ကလေးတွေသူတို့ကကြောင်တွေကဖမ်းတယ်၊မွေတွေကဖမ်းတယ်။ဆယ်ရှင်ဖမ်းမတော့လို့ဆိုလို့ရှိရင်ဘယ်မနဲ့ရင်းမိကြဘူး။တပြုတ်လွတ်တဲ့ဖမ်းရင်းမိလား။ခေါ်လေးတွေငါကလေးတွေတရိစ္ဆာန်တွေနိုင်ငံသားပုဂ္ဂိုလ်တွေဖမ်းတာဒကာရမတို့ဘယ်တော့ချိန်ဖမ်းမှာလဲ။ဆင်းရဲတို့ကလည်းသေမင်းကဘယ်ချိန်ဖမ်းမှာလဲ။မရေကလည်းပဲစင်လာပြီးကလည်းခေါ်မလို့ထင်တယ်။အမလေးဒါပြန်နေရာဓမ္မဆိုတတိကိုလက်ကန်ခါ။တတိကိုလက်ကန်ခါ။သောတလိဆံလေးတို့ကြောင့်မှတတိလက်လက်တဲ့ချိန်မှာတခါလေလေးနှစ်ပြည့်တယ်လေ။ဒီနေ့လို့ဆိုရင်လေးနှစ်ပြည့်တာပဲကွာ။ဟုတ်လား။ကြောင်ကဖမ်းတဲ့အခါလည်းသူတတိလက်ကလေးကြည့်နေတာပဲ။သူတတိလက်တဲ့ချိန်ဖမ်းမှာ။ကြားဖမ်းတယ်ဆိုတာရော။တတိလက်တဲ့ချိန်ကြီးဖမ်းတာပဲ။ဒေနိကြပါဒါပြန်ဒကာရမတို့ဒေရှင်တို့ပြေခဲ့ရတဲ့ဘဝဟူဒီ၍မောင်ဆင်ဆန်းရင်းမျိုးပေါ့ဘာဘာတော့ကွာသိကိုရနောသောစဉ်ညာငါဘာဒီတတိယတိကိုတပ်ပတ်တခံအလုံးစုံတို့တဲ့အရေးကြီးသောအကြောင်းဟူ၍ဗရာမိငါဖျားဟောတော်မူမင်းနဲ့မဲ့ရင်ဖြစ်ပါစံသက်ဆောင်ပါတဲ့သူရေးကြည့်ဟူလို့ငါဟောလိုက်တယ်သူမကောင်းဆောင်လို့ရှိရင်မောင်ဆန်းကကြံခွန်တော်ဘာကမလာနိုင်တော့လာနိုင်ရဲ့မလာနိုင်မသူမကျမတော့ဝိဇ္ဇာကဝင်ပေါ့ကွာဝိဇ္ဇာဝင်တဲ့ဒီပြည့်မဲ့ကံကသိနိုင်နေရအဲ့ဒါကြောင့်ဗုဒ္ဓဓမ္မတို့ဒီနေ့ပြောတဲ့စကားမှာတရားမှာပฏิကျေရည်ကြည့်ပါလားဆိုတဲ့ဥစ္စာပါလာပြီဒါရမဲ့ကံဖြစ်ပါဘယ်လိုရည်ကြည့်ဆုံးခါကြအဲဒါဒီရေးကြီးဆုံးထားမယ်တတိကြည့်ပြီးမှသာလင်းတတိကကြည့်ပေါ်မှာတတိထားပြီးမှဝရိယကလိုးလာဘူးပါနော်ဝရိယကအလောဝရိယဖြစ်ပေဘူးလားတတိကဒီညာဓာတ်ဆုံးမယ်လို့တတိထားပြီးမှဝရိယနဲ့အားဆက်ဆုံးမှဒီညာပြတ်တာကိုတတိကဒီညာဘယ်နေရာတော့မထားလို့ရှိရင်ဓာတ်ဆုံးတဲ့နေရာထုံးမယ်ရှင်ပြတ်တဲ့နေရာရောက်ပဲရောက်နေမှာအရင်ပြတ်ပေါ့ဗျာဒီလိုဖြစ်ပေဘူးအဲဒါကြောင့်ဒါရမတို့ဘာများရေးကြည့်နေလဲဆိုတာပေါ်လာကြ။ဘာရေးကြည့်လဲ။ဒါလည်းဆံရသေးကြတာလည်းတည်း။ဟုတ်လား။ရေရငါတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်တခါတော့တတိမသားပြီဆင်မပြန်ဘက်ကွန်ကကုန်းမပါကြဘူး။ဒါလည်းပါလို့ခေါ်တာ။တတိရောသွားတာပဲတဲ့ဒီလိုဒီယထာစိတ်ကြီးပြေးကြတယ်ဆိုတာဒီကောတိလိုသွားတာတိလိုသွားတာဒါပြန်ဓမ္မတို့သူတို့ပြည့်ကြပါဆိုတော့နော်သူတို့ပြည့်ကြပါဆိုတော့လေအသေးဆုံးဒီတဲ့ပုဂ္ဂိုလ်ကြီးဟာရှင်တိလိုလိုသိမလားသိပါဘူးဆရာမဆန်းကတိပြလာရေးကြည့်ရေးကြည့်တယ်မဆန်းကတတိစိတ်ရေးကြည့်တယ်အဲ့ဒီမှတိလိုဘာရေးကြည့်တာတတိရေးကြည့်တတိရေးကြည့်တယ်တတိမပါရဲသားလို့ဓရမတွေဒီကားလို့ဆိုလို့ရှိရင်ဖြင့်မြို့လေဇံတံကြီးကမှတခုတော်ထဲမှာတွားကြတဲ့ပုဂ္ဂိုလ်တွေမတော်နိုင်ဘူးမူဆိုင်တယ်ကွာဘာလို့ကွာအော်လည်းမူဆိုင်ပြီးဆုံးဆုံးမြင်ပြီးရောက်ကြကြတယ်ဆိုတာတတိလို့ကွာတာပဲတခါစဉ်းစားကြည့်ပါဦးဒီရည်ဒီဌာနမှာဒီစာဆိုင်ဒီလိုမူတတ်တယ်ဒီလိုဝေတတ်တယ်ဒီလိုအော်ဒါအန်တတ်တယ်ဆိုတော့စာဒီရည်မှာဒီဘူးရဝေရတဲ့သာဟာရနေကြလည်းပူပါပြီနဲ့ကျမ်းရမယ်လို့ကတိထားလို့ရှိရင်ဘူးဝေရရတာဝေဒနာရောက်ပါလားမရောက်ပါဘူးပရိမဂါရစမ်းညုံကြဘူးဝေရဝေဒနာတွေရောက်မလားမရောက်ပါဘူးဒါလည်းပါကြောက်ပါလားပရိမဂါဟင်တို့ဟုတ်လားဒါဖြင့်ကတိဒီကားလို့ဆိုရင်စားတဲ့နေရာနဲ့ပတိရေးကြည့်တာဟုတ်လားအဲရုပ်စွာဆိုမနသိတဲ့နေရာတောင်အဲ့တဲ့နေရာကောတတိယကြီးတာကြီးပဲတဲ့ရန်သွားတဲ့နေရာကောမယုံလို့ရှိရင်ခင်ဗျားတတိမပါပဲကြွားကြည့်ဘလောက်ကြီးတဲ့ဆုပ်ဖြစ်တတ်ဘလောက်ကြီးတဲ့ခလုတ်ဖြစ်တတ်ရ
ဘာလို့တရားရမလဲဒါဖြင့်အလုတ်တိုက်ကားအကျင့်ချမကိုကျွဲသွားတာပဲဆိုတော့ဘယ်ရမလဲဘာကြောင့်ခရုတ်တိုက်ချပါလိမ့်မလို့လို့မဲတဲ့အခါကျလို့ရှင်ပြန်ဩတတိလိုလိုဖြစ်ပါဘာကြဒါဖြင့်တတိကြီးကားတဲ့ဆိုင်ဖြင့်ပြစ်ထုတ်ပါမှလဲဆူဆူပြီးတန်ရမလဲအပေဆိုးရဆိုတော့ဒါစေတတိဟာဘလောက်ကြည့်အောင်ရေးကြည့်နေတယ်ဆိုတာပြန်ဘယ်ခါမှမလွတ်စီနဲ့ဆိုတော့ခင်ဗျားကဟောတတိယဘယ်ခါမှမလွတ်စီပါနဲ့လို့အဲ့တော့ဒကာဓမ္မတို့ပฏิလက်မှုဒီကားလို့ဆိုရင်ခင်ဗျားတို့ပြစ်ုပ်ပါမှလည်းအကျိုးရောသံဃာမှာအပေကြမှုပါဖြင့်ဟောတတိလက်ကံမရှိတဲ့အတွက်ပဲလို့မဆိုနိုင်ဘူးဒါငါပြန်ဒီနည်းကဘာရေးကြည့်တယ်ဆိုတော့ပြောလိုက်ရပါတတိရေးကြည့်တယ်ဒါကြောင့်ဘုရားသခင်ကရုဏာကြီးကခေါ်လိုက်တယ်နာစရာကောင်းလိုက်နာစရာကောင်းလိုက်တာတဲ့အပမာတော့အမတန်ပဒံအပမာတော့မမေ့မလျော့တော့ဘယ်နဲ့သတိစားတဲ့ပုဂ္ဂိုလ်ကြီးအမတန်မသေးရဖြစ်တော့နိဗ္ဗာန်ကိုပဒံရောက်ကြောင်းဖြစ်စီဟောသတိစားမမေ့လို့ရှိရင်နိဗ္ဗာန်ရောက်ကြောင်းဖြစ်တယ်ရင်းရပါလားဘာလို့ယေကြီးဟောရမလဲအပမာရမမေ့မလျော့သတိမြင်နေတဲ့ပုဂ္ဂိုလ်ဒီအမတန်မတရားတို့ပဒံယောက်ျောင်းစုဖြစ်ပါပြီဒါကဓမ္မတို့သတိကမနည်းမတရားနိဗ္ဗာန်ရောက်မှာဒါပြန်သတိလို့ရင်တရားကိုရောက်ရမှာဟောရောက်ရမှာလေကြာသတိမလက်တဲ့ပုဂ္ဂိုလ်ဒီမတရားနိဗ္ဗာန်ကိုရောက်သတိလက်တဲ့ပုဂ္ဂိုလ်ဒီအဲသေရာကိုရောက်နိုင်တယ်ဒါဖြင့်တတိလတန်လတန်ဒကာဓမ္မတွေကအောင်းမဲ့တယ်အင်းသေရာရောက်ဖို့ပဲသေရာရောက်ဖို့လွတ်တာသေရာကြီးသွားတော့မှာပဲသူလို့နေသေးကာလပါတော့မသေးရမရောက်ဘူးလို့ဆိုတော့ခရကဓမ္မဝရပါဠိတော်မှာတာဝန်ခံကြီးနဲ့ကိုဟောသွားပါလေဒါပေမဲ့ဒီရေးကြည့်ပါလားအန္တနာကဲဒီနည်းကတတိရေးကြည့်ဖို့ပေါ်လာကြအဲဒါပြန်အလုံးစုံဓမ္မတွေအပမာရောအမတံပရံသူပမာရောမိစုနောကရံငါကလူပြောနေတာမဟုတ်ဘူးကပမာရောမိလျာသောပုဂ္ဂိုလ်မိစုနောတည်ခြင်းပဒံကြောင့်ဖြစ်ပါမှန်လေခြင်းကြောင့်ဖြစ်ပါဓမ္မရောမမေ့မလျော့လို့ရှိရင်နိဗ္ဗာန်ရောက်ကြောင့်ဖြစ်ပါမိလျာရောအဖမှန်သေးခြင်းအကြောင်းလို့ဒေသာမှတ်လိုက်ကြတယ်မှာ။ဒါပြန်အဖမှန်သေးခြင်းခင်ဗျားတို့ဝေဒနာပေါ်တိုင်းပေါ်တိုင်းသတိမထားနဲ့။ဘာကြ။အဖမှန်မသေးခြင်းတော့ပါဘူးမသေးရရောက်ရှင်ပါတော့တယ်ဆိုရင်ဖြင့်ဘာလို့ ਆ ။ဝေဒနာပေါ်တိုင်းပေါ်တိုင်းဘာလို့ ਆ နော်။ကာဒီပါဠိတော်နဲ့ဝင်ဆောင်ကြိုက်ပါလား။ကြိုက်ပါဘူး။ကြိုက်ပြီးဓမ္မတွေသမင်းရရေးကြည့်လို့ရှိရင်ဘုရားဒီပါဠိတော်ဟောခဲ့ပါမလားမဟုတ်ဘူးအလွန်ရေးကြည့်လို့ဟောရနော်ရေးမိလားအလွန်ရေးကြည့်လို့ဟောပါတယ်အပမတ္တနာမိယံဒီဟောလှည့်တော်လာတယ်အပမတ္တသတိမမေ့ဘဲနဲ့ဝေဒနာဘောဝေဒနာဘောတိုင်းဘောတိုင်းသတိစားတဲ့ပုဂ္ဂိုလ်ဒီနာမိယံဒီမသိတော့ဘူးသတိမမေ့တဲ့ပုဂ္ဂိုလ်တော့ပြန်ဝေဒနာဘောတိုင်းဘောတိုင်းသိလို့ရှိရင်ကြက်တိုင်းကြက်တိုင်းပြီးတော့မှာပဲဆိုတော့လည်းနောက်ကလိုက်နေတော့ကြောင့်ဒီပုဂ္ဂိုလ်မသေးတော့ဘူး။ရှင်းမိကြ။ရေပမတ္တယထာမတ္တ။ရေပမတ္တယထာမရေရှင်ပုဂ္ဂိုလ်ဒီပမတ္ထမိဟေကြကုန်။ဒီသဘောကြီးမတ္တယထာသေးကုန်တဲ့လိုပဲလေ။ခင်ဗျားတို့သတိလွတ်နေတဲ့အချိန်ကျတော့ဘုဒ္ဓဝင်တဲ့တော့ဖြူဆိုင်နေတာပဲ။ဒါတော့လူသေးလို့ခင်ဗျားကခေါ်လိုက်။အမှန်တကယ်ကြည့်ကြပါလား။ဒါကဲအမှန်တရားကြီးကြည့်အောင်မရမတော့ဘူးလားအသက်ပဲရှင်နေကြတော့လေတတိလောက်ကျင်းနေသူ့ကိုအရှင်တော့မင်းတို့ကမခေါ်နဲ့ကွာအသေးသေးအသေးသေးတဲ့လူလူသေးတဲ့ရုပ်ကြီးကရှင်ရတဲ့လူသေးဆိုတာဘာလွတ်နေတာဩတဲ့လေခေါ်လိုက်ပါလားဘုရားသခင်ကိုရမေကြီးကတတိလောက်နေလို့ရှင်ခေါ်တော်မှာနေရှိပြီးသွားလာနေကြတော့လေဒီပုဂ္ဂိုလ်ကိုအတူတူလူစုတွေကလူရှင်တော့မခေါ်နဲ့ဘာလို့ခေါ်ရလူတွေလို့ခေါ်ရတယ်လူတွေလို့ခေါ်မှာပဲကွာလူတွေကြတဲ့ဆိုလို့ရှိရင်ဘုရားအဲ့နဲ့ဆိုတယ်သ
ူမတည်ဘူးကွာအမေရိကကျိုးရင်းနဲ့တုတ်ကြည့်လို့ကျိုးရည်တုတ်ကိုသိသေးရဲ့ဗရိကဆမ်းပါတော့ကောသိကြတယ်မြေထဲမြုပ်တော့ကောလူတွေကဘာမှမသိဘူးသိဘူးတဲ့ဓရမတွေကကောင်းတာနဲ့ဆိုးတာကမဝေဖန်နိုင်အောင်ပဲမသိတော့ပါဘူးတဲ့ပြည့်လို့ပါတယ်လူတွေနဲ့ဆိုးရရအကောင်းဆုံးဝေဖန်နိုင်ရဲ့ဒါကြောင့်ဘဂဝန္တသေရှင်နေရတာလည်းတတိလွန်နေတဲ့ပုဂ္ဂိုလ်ဟာလူတွေနဲ့အတူတူပဲလို့ငါဖေကဟောလိုက်တယ်ရှင်နာဆိုတော့မဆုံးနဲ့ကမင်းကြီးရေးကြည့်ဒီကံမတော်ဘူးအမှန်တန်ရေးကြည့်လို့သုံးလိုက်တယ်ဆိုတော့ဘုရားဓမ္မသဘောကျအေးမောင်မင်းလည်းသဘောကျတတိလွတ်တဲ့တတိလွတ်တဲ့အချိန်မှာကိုယ်ကိုလူစလို့ခေါ်ကြမလားလူတွေလို့ခေါ်တယ်ဒါဖြင့်သေးစဉ်စဉ်ကြီးလို့ဖြင့်ဓမ္မတွေမြေတိုင်းဘုရားညာဘူဝေဒနာကိုဖြစ်တဲ့ကျိုးစားနေကြဓမ္မတွေကဝေဒနာဖြစ်တဲ့ကျိုးစားနေတော့ဝေဒနာပေါ်တိုင်းပေါ်တိုင်းမသိရတာများနေပြီတတိမထားမိဘူးဆိုလို့ရှင်ဩနာလူတွေဖြစ်နေတာကများနေပါဘောလားဟုတ်လားလူကျင်ဖြစ်ကများနေပါဘောလားလို့ဒါဘုန်းကြီးကကြံပန်ပြောတော့လည်းဘုရားတည့်ရဟောတာဟုတ်တယ်ကတည်းကဘုရားတည့်ရဟောတာလူရှင်နဲ့လူတွေ꿰ကြဒါကြောင့်ခင်ဗျားတို့လူရှင်နဲ့လူရှင်꿰သွားတယ်ဆိုတော့ကိုယ်ကိုယ်ကို꿰ဖို့ရတယ်ပုံမူရည်ကြည့်တော့ကိုယ်ကိုယ်꿰ဖို့လည်းပုံမူရည်ကြည့်တယ်ဘာကြောင့်ဆရာဘုန်းကြီးကဆရာတော်ရည်ကြည့်ပြောတာသရုံးလို့မဲလို့ရှင်နဲ့သောတဝနပင်ရှင်များတော့လေတတိကျင်းနေတဲ့ပုဂ္ဂိုလ်တိုက်ရှင်နဲ့လာရည်ရံဘာသူအကုန်ပြီပါလားပြန်ပါလာရည်ရံဘုရားသူလောအောင်ဆောင်နေရလားဒါဖြင့်ဆောင်ကြလာလက်ခံဟုတ်လားအဲပြန်လာလက်ခံဟုတ်လားလင်းလာလိုင်းရောအကုန်ခံကုန်ခံကုန်ခံသူ့မှာတတိလို့နေရတဲ့ဘာနဲ့မှတားစရာအပြုတ်ချင်းရှိရဲ့လားတားစရာကာကွယ်ရဲ့သူ့ထားရဲ့လားဒီကဘာဖြစ်လို့ပါလဲအေးတတိလို့ပါလိမ့်မယ်ရင်းကြ။မင်းကနတ်ပြည်ပြောင်းနေတဲ့ပုံကိုယ်ရတတိလွတ်။ဒါကြောင့်တနေ့ကတလုံးကြီးတလုံးကြီးအပယ်ကျ။ဒါဘယ်လိုဆုတ်ဆိုင်တာမှာ။အဲတတိကြီးဥရတရားကတခါတော့ဖြုတ်ပြီးကြတာမရှိတော့တတိကြီးဥရတရားမရှိတဲ့အခါကျတော့နတ်ပြည်ရောက်တယ်လို့ခင်ဗျားတို့ကစိတ်ကမြန်များတယ်။တနေ့ကသူ့ဒီမှာနတ်သားနေတယ်ကွာ။တလုံးကြီးတယ်ဟိုတဲ့ရောက်ပြီးသွားတာကိုခွန်ကြီးလည်းဟောပြီးသားဖြစ်ပါလေ။ဟုတ်ကလား။အဲ့ဒါဒီကားလို့ဆိုရင်ဘာလွတ်တာလဲ။မယုံရင်သစ္စာမတက်ကြည့်ပါတတိလွတ်လို့ရှင်လွတ်တဲ့ရှင်အဝုံးနဲ့ကြာပြီမကြဘူးဒါဖြင့်အာရမဓမ္မတွေတဲ့တတိဒီကားလို့ဆိုရင်သေခြင်းစုဘက်ကိုတတိလွတ်တဲ့ဘက်ကိုသေခြင်းစုနဲ့အပေမှတပါဘယ်မှသွားကြမရှိဘူးသေရသေခြင်းစုတွေရပါဘွားနဲ့ပဲသွားရုပ်ကြီးကဒါဖြင့်ဓမ္မတွေဘာရေးကြည့်ပါတတိယကြီးလိုက်တဲ့ဆင်းရဲမပြောပါနဲ့တော့တတိယကြီးလိုက်တဲ့ဆင်းရဲမပြောပါနဲ့တော့တတိယခွာမဲ့ဆိုသဗ္ဗတကံဝရံအလုံးစုံကြိုးပြီးတာဖြင့်တတိပဲဟိဒါကြောင့်ငါပြောတာတတိယဖြင့်အရေးကြီးဆုံးအကျိုးခရီးတက်ရောက်ဆုံးလို့ငါပြောတာဖြင့်ဟောတာပဲအကျိုးကြီးဆုံးတက်ရောက်တာဘယ်လိုပါလဲဘယ်လိုဟောအာဒါပြန်ဘုရားဟောတာပြန်တတိရေးကြည့်ပါလေရေးကြည့်ဆုံးထားပြီးလက်ဆုံးထားကြပါဆိုတာဘုရားဓမ္မတွေကတတိထားပြီးလက်ဆောင်နေတယ်။ဒါကတည်းကတတိကံလက်လက်ကလေးကတတိကံလက်လက်ကလေးကဘုရားဓမ္မတွေသိချင်တာမှတ်လိုက်ပါတော့တဲ့အပေသွားဖို့ရှိတယ်။သိချင်းဆိုသိဖို့နဲ့အပေရောက်ဖို့ဒီမှာမှရှိတော့ဒါကြောင့်ဘုရားဓမ္မတွေဝေဒနာပေါ်တိုင်းပေါ်တိုင်းတတိထားပါဆိုတဲ့စကားမဆုံးဘူး။ဘာကြောင့်တော့လဲမဲတဲ့အခါကျတော့ခင်ဗျားတို့လူရှင်လေးဖြစ်ပါမှသာလျှင်ဘိဗာအန္တရာယ်လာရင်ရှောင်နေဘူးကွာ။လူတွေဆိုတော့ဘိဗာအန္တရာယ်လာရင်ရှောင်နေရတာ။ဒါကြောင့်တတိလက်တဲ့ပုဂ္ဂိုလ်ကလူတွေလို့ခင်ဗျားဟောတယ်။ဒါကြောင့်အပေသေးလာတဲ့သူရှုံဖို့ပဲ။တိရစ္ဆာန်ပေးသိရင်နော်။ရေမင်းမခုတ်သူပေးသိရင်နော်။အာ96ပါးသောဘေးတွေသိရင်အာသူတူဖို့ကြီးမှပတိလတဲ့ပုဂ္ဂိုလ်ကြီးအဖို့ကြီးမှဒါကြရရေးကြည့်တယ်ကွာဒါကြောင့်ဒကာမတွေမျိုးရဲမှာခုသေးတဲ့ပုဂ္ဂိုလ်တွေရှိကြဆားပါစေလို့သေးကြပါလိမ့်မလဲဆိုတော့အိုးနောက်ဘဝကပတိပ္ပံလို့မလုပ်ဘူးလို့အခုအပေသေးရတာပေါ့နောက်ဘဝကပတိပ္ပံလို့ကိုလုပ်ခုခဲ့ပြီးနောက်က
လူကြီးကြီးဆိုလို့ရှိရင်ဒီလူတွေဒုမသာဖို့ရမရှိဘူးကအကုန်လေးဝင်ရပုံမရှိဘူး။ဒါပြမသာဖို့ရတယ်ဘယ်လိုပုဂ္ဂိုလ်ဖို့ရတာများလဲ။တတိလက်တဲ့ပုဂ္ဂိုလ်ကြီးကတတိလက်တဲ့ပုဂ္ဂိုလ်မအပြင်းနဲ့လာတိုးတာပုဂ္ဂိုလ်။တတိကမလို့ခဲ့တဲ့တတိကံလို့လုပ်ခဲ့လို့ရှိရင်ခွန်ရက်ခွန်လခွန်နှစ်နဲ့နိဗ္ဗာန်ရောက်ပါတယ်လို့ခရကပြေချေရောင်းတာတောင်းခံတယ်။တတိကံကလုပ်ပါတော့ခွန်လခွန်နှစ်ခွန်ရက်နဲ့ပဲသိစပြေးနိုင်ပါတယ်လို့ဆိုတော့အခုသိစမပြီးလို့မသာရိကြီးပို့နေရတဲ့ပုဂ္ဂိုလ်တွေကဘာလွက်သွားတာလဲ။ဟာဒါပြတတိဒီကားလို့ဆိုလို့ရှိရင်ဖြင့်ပြေခြင်းအကြောင်းဆိုတာမောင်ဖြစ်ဆုံးမှန်းတယ်ဟော။ဒကာဓမ္မတွေမှန်မလား။အေးမောင်ကြီးတော့မှန်မလဲပေါ့။ပတိဒီကားလို့တတိလို့လည်းသိကြတာဆိုတော့ရေးကြည့်။ဘုရားကဘယ်မလို့သိကြမလဲ။ဘယ်မလို့ဩကြမလဲ။ဘယ်လိုပဲသိကြမလဲ။ဘယ်လိုပဲလို့ဝေဒနာရကြံပါလေ။ဆိုတော့သတ္တဝါအထည်ဖြစ်နေတာဟူ၍ဘုရားစုပါမဟုတ်တဲ့ပုဂ္ဂိုလ်ဟူ၍ဒါလော့နေလို့ပြောတာလေအိုနာစီတွေကကိုယ်ပိုင်ရပြီ။အဲဒါဖြင့်ပြောပြောသတိပေးကြစမ်းပါ။ပြောပြောသတိပေးကြစမ်းပါ။မန္တနာရေပြောပြောသတိပေးကြစမ်းပါ။မန္တရီမလည်းနဲ့တော့အိုနာစီကမင်းအဖြစ်နေပြီမယ်။ဟုတ်လား။မန္တရီမလည်းနဲ့တော့မင်းကဘေးကံဉာဏ်ဆက်တဲ့ကောင်မင်းဟာယူဖြစ်လိမ့်မယ်။ဒါစီသတိပေးစမ်းပါသတိပေးကြစမ်းပါရမကဆဲမစင်းနေပြီပြရမယ်မင်းမှအပ်တယ်ဆိုတာသိပြီဆိုရှင်းမလားဒါကြောင့်အပမာရောအမတန်ပဋ္ဌာန်းလို့ပေါ့အပမာရောမမဲ့မလျောက်ဆဲနဲ့သတိထားတဲ့ပုဂ္ဂိုလ်ဒီအမတန်မသိရရတုပဋ္ဌာန်းရောက်ကြောင်းဆိုတော့မသိရရရောက်ပါတယ်ဆိုတော့ကအိုနာလည်းမရှိတော့ဘူးပေါ့ကွာရှိသေးရလားဒါကြောင့်ဒီကဘာကြီးတွေပါကြတယ်ပါဒီကြီးတွေပါကြတယ်လူလက်တွေပါကြတယ်ဟုတ်လားဒါတွေကအိုကြောင်းမှမို့လားဆက်ပြီးဒီကဓမ္မတွေဘယ်နဲ့ကြောင့်ဒီအိုကျင်းတို့ကြီးနဲ့ပဲအခုရောက်အောင်ကြုံအောင်နေကြပါလိမ့်မလဲလို့မေးလို့ရှင်ဒီနောက်ကသတိရလာတယ်သတိတခက်ဒါတော့ဘာကြီးလို့မမင်းနဲ့သတိတခက်လို့ဒီနေ့ကဒါနဲ့တော့ကြောက်ရလို့ရှင်ပြန်ဘယ်သူမှမလို့ကမေးရအောင်မလဲလို့ဆိုပြီးခင်ဗျားတို့ကမေးကြဘာလို့လဲဆိုအနာကျင်းလေးနဲ့ကျုံးနေရသတိလက်ဆက်ရံပြီဘောအများသောတန်ပြားကသတိလက်ဆက်ပြန်ကောရကျသေးတယ်မသာဖို့လိုက်ကြပါအောင်ခဲဒီလိုရပဲဘုရူဒီရာတုံးဆိုရင်ဟရင်းကြီးသတိလက်ဆက်ပုဂ္ဂိုလ်ဤအသေးရင်းပြီဒါဖြင့်အောင်ဆုံးနိုင်ရေသတိလက်တာဒီကြရလို့ရှင်ဖြင့်တခါသေးသေးအကြောင်းလို့ဖျားတော်မူလိုက်တာဒီဒါကတိုက်တို့တကယ်အရေးကြီးလို့ခေါ်တာပေါ့လေဟုတ်ပါဘူးဒါကဓမ္မမိတ်ကနေကွာနော်နည်းနည်းလေးရထားတယ်ဒီတော့ဒီလောက်အဖို့တာမှမသိရဘူးဟုတ်ပါဘူးဒီလောက်အဖို့တာမှမသိရဘူးအခုတော့တန်လိုက်တဲ့ဓာတ်သာမကိုထောင်းကြီးဟုတ်ပါဘူးပတိလွတ်လိုက်လို့ရှိရခြင်းနဲ့သိခြင်းအကြောင်းနဲ့မှတ်လိုက်ပါတော့ကွာပတိမလို့ရင်မသိခြင်းအကြောင်းနဲ့မှတ်လိုက်ပါတော့ဒါကဓမ္မလည်းပတိမလို့ရင်ပါတော့ပတိလွတ်လိုက်ရင်ပတိလွတ်လိုက်ရင်ဘယ်လောက်များမိတယ်ခင်ဗျာအောင်စင်းဘလောက်မိတယ်ဘုရားအေးဒီဆရာပြောတဲ့ခင်ဗျာမြေကြီးကြီးမောင်မင်းတို့ဘလောက်ဖုတ်တန်တန်ကုန်နေပါအေးမောင်မင်းတို့မှန်ပါဗျာတတိလောက်လိုက်လို့ရှိရင်ဘာရတော့ကြီးတတိမလွတ်တော့ဘူးဆိုတတိမလွတ်ပါဘူးဒါဒါဖြင့်မင်းတို့ကမင်းတို့ဝိပညာလို့တရားနာတဲ့ပုဂ္ဂိုလ်တွေကဝိပညာဟုတ်လားတတိလောက်အောင်နေတဲ့ခင်ကြလို့ရှိရင်ဖြင့်အင်းသေးသေးကြောင်လောက်ကြပြီသူကြီးကြောင့်လုတ်ပြန်ပြီလို့ကိုယ့်ကိုယ်ကိုယ်သမီးချက်တောင်ရပြီတော့ပတိမလွတ်တဲ့ပုဂ္ဂိုလ်ရောဝေဒနာတွေပေါ်တိုင်းပေါ်တိုင်းဖြစ်ဖြစ်ကြည့်နေတဲ့ပုဂ္ဂိုလ်တွေကြတော့အဲမသေးသေးကြောင့်သူကြိုးစားနေတယ်ဆိုဝမ်းမြောက်ပါဒါပြန်ကိုယ့်ကိုယ်ကိုဝမ်းမြောက်နိုင်တဲ့အခြေကိုယ့်ကိုယ်ကိုတဲ့အပြစ်တင်ရမယ့်အခြေဒီငုံကိုခွဲလိုက်ရင်တခါတိုက်သိကောင်းဟုတ်လားသတိလွတ်နေတဲ့အချိန်ကျတော့ကိုယ့်ကိုယ်ကိုအပြစ်တင်ရမယ့်အခြေမင်းဟာသေဦးမှာပါပဲမင်းနေဘုံနဲ့ပြေးဦးမှာပါမယ်။နားဦးမှာပဲ။တဘာပဲမင်းလောင်းမှာပဲမင်း။ဟုတ်လား။အပေရိမူကြီးကမင်းရောက်ကြတယ်ဌာနကြီးပြေးဦးမှာပါပဲ။မဆိုးလိုက်ဘူးလား။ဟုတ်ပါဘူး။တတိလက်နေရင်လေ။ဟုတ်ပါဘူး။အေး။ဟေးမင်းသိစင်းတယ်တတိပြတ်ကြီးရှိတယ်ကွာ။အေးဒါဘုန်းကြီးကအင်းဘုန်းကြီးပြောကိုပြောတတ်လို့တတိကတော့မြည်ကြည့်နေတာလို့ခရတတ်ရေ။အပမာရောမတံမရာ။အပမာရောမမေ့မရရဘဲနဲ့တတိထားတဲ့ပုဂ္ဂိုလ်ကြီးအမဒံမတိယနိဗ္ဗာန်တို့ဗဒံရောက်ကြောင်းစေဆိုတော့တတိယကထားနေပါတဲ့ဗုဒ္ဓဘာသာတို့မတိယနိဗ္ဗာန်ရောက်ကြောင်းအစ်စ်ပဲတတိယလွတ်သွားလို့ရှိရင်အဖန်မှန်ပြင်းကြီးကြောင်း
ဆိုတော့ကောင်းလေးရလားဒါရင်ဘာရေးကြည့်အေးအပမတနာမယံတိအပမတမမဲမလျော်တဲ့ပုဂ္ဂိုလ်တွေနာမယံတိသူကဘယ်တော့မှနာမယံတိနဲ့မမဲမလျော်တဲ့ပုဂ္ဂိုလ်ကဒီနောက်ဘယ်တော့မှမသေးတော့ဘူးဒီကြံရှိတော့ဘူးလေသတိထားနေတဲ့ပုဂ္ဂိုလ်ကဘယ်တော့မှမသေးဘူးလေဝေနာပေါ်တိုင်းပေါ်တဲ့သတိထားနေကဝေနာပြက်တာပြက်တာလေးမတွေ့ဘူးလားတွေ့တယ်တွေ့တယ်ကြည့်ရဆိုတော့ဉာဏ်နဲ့တွေ့တာအဲဉာဏ်နဲ့တွေ့တယ်ဆိုတော့ကဘယ်နဲ့ပြည်ကြီးကြောင်းဖြစ်တဲ့တဏှာတွေဥပါဒံတွေလာသေးရဲ့ဟုတ်မပေါ်သေးဘူးလားကွာဟုတ်ပါဘူးဟောလာပြီဓမ္မတို့ဓမ္မနိုင်ကြီးပြုလို့ပြောလာတယ်အဲ့ဒါခင်ဗျားတို့သာယသမီးစီးပွားရေးဟုတ်လားရေးရေးမျိုးရေးလုံနေတဲ့ပုဂ္ဂိုလ်ဟာအိုးမှတ်တာဝေဒနာဥပါဒနာမရှိဘူးတတိပ္ပံလဲလို့တဲ့တွေ့ပြည်ကြီးကြောင်းကိုလိုက်ကြည့်ကြတာပဲဟုတ်လားဒါရမေရှိပါရလိုက်တဲ့ပုဂ္ဂိုလ်ဒီဒါရမေရှိပါရလိုက်တာလားသီရင်ကြောင်းလိုက်နေတာလားအော်သီရင်လိုလို့လုပ်နေတာသူတို့ပြောလိုက်တော့သီရင်လိုလို့လုပ်နေတာဒီဘယ်လိုပြေတော့ဆိုခင်ဗျားတို့ဒါရမေရှိပါရလုပ်နေတဲ့ပုဂ္ဂိုလ်ဟုတ်လားမသေးအောင်လုပ်နေတဲ့ပုဂ္ဂိုလ်အပြင်ဥပဒနာလုပ်ကိုတတိခါလုပ်နေတဲ့ပုဂ္ဂိုလ်ကတော့ဖြစ်မသေးအောင်လုပ်နေတဲ့ပုဂ္ဂိုလ်ဒါကြောင့်ငယ်ရတို့ကကောင်းကောင်းကြီးဖြစ်နေပြီသာသမီးရှိပါရဲ့ကိုကျေးဇူးနေတာပြီဒကာရမတို့အဖာမန်သိရှင်သေးလို့ဟုတ်လားတတိယံလုံးလက်လော့နေခြင်းသည်အဖာမန်သိရှင်သေးလို့တတိယံလုံးလုံးနေတဲ့ပုဂ္ဂိုလ်သည်အဖာမန်မသေးရတော့ဘူးမသေးရနိဗ္ဗာန်ရောက်ကြောင်းလို့ဘုရားကဟောလိုက်တယ်ဒါဘယ်လောက်ဖြစ်တာလဲဒါကြောင့်ဒကာရမတို့မနေ့ကဝရိယကိုတော့ဘုန်းကြီးကသာယူကြည့်ကြလားမျိုးမျိုးပုံပုံဘုရားပါဠိတော်ပြောလိုက်ပါတယ်တို့ကပုဒ်ကပုံမူပြီးသတိရေးကြည့်တယ်ဒါကြောင့်ပါဠိတော်ကိုသွားကြည့်တာဟုတ်လားပါဠိတော်ကိုသွားကြည့်ပါတယ်ဓမ္မတို့သာဟုကိုသွားကြည့်တာသတိပဋ္ဌာန်သာဟုဟောဆုံးလိုက်ဘယ်လိုဖတ်မိကြမှာသတိရေးကြည့်လို့ပေါ့ကွာဝရိယပဋ္ဌာန်သာဟုကလေးလားမလာဘူးမလာဘူးကိုတော့ငါမလာဘူးမလာဘူးရတဲ့ကံကရမေကြီးကလည်းဟောအလိုက်ကြောင်းဆိုတော့ရှင်ဖြင့်သတ္တရောတတိပဌာနာဟောမောင်သူသွင်းပြီလာကြပြီဘာလာတော့ကွာသတ္တရောတတိပဌာနာလေတတိပဌာနာအရေးကြီးတယ်နော်တတိပဌာန၄ပါးအရေးကြီးတယ်နော်ပြောဘူးလားကွာဆိုတော့ဓမ္မတွေကလည်းတတိဆိုတာသံမြင်ရအောင်မယ်ဘုရားသခင်ကရမေကြီးကြတယ်လေတတိကိုရေးပြီးပြောနေတယ်ခဏရောက်ကြဒါပြင်ငဃာရမတို့ခဏကပြောခဲ့တဲ့သဘောတွေကမှတ်ကြပါတော့နော်မှတ်ကြပါတော့မသေးခင်မဲနဲ့ဒီခလုံးမသိမဲနဲ့တိုက်အပေမရောက်ခင်မဲနဲ့ရောက်ငဃာရမတို့ဘသူတို့တတိလက်တဲ့ပုဂ္ဂိုလ်ကြီးပဲဟုတ်လားတတိလက်တဲ့ပုဂ္ဂိုလ်ကြီးပါပဲငဃာရမတို့အဲ့ဒါကြောင့်တတိလွတ်လိုက်ပြီဆိုတော့တနည်းကြလာပြီဆိုမှဖြင့်တခါတည်းယခုဘဝသေးခြင်းတို့အပေါ်ကြလို့ဆိုရင်နေခြင်းတို့ဟုတ်ကလားဒါဖြင့်ဓမ္မတော်ကိုဝေဒနာကိုလည်းပေါ်တိုင်းပေါ်တိုင်းမမိစီနဲ့ဆရာဘုန်းကြီးကမှားတာများခင်ဗျားတို့မသိတော့စီပို့နေတာခင်ဗျားတို့ကဆရာဘုန်းကြီးကတော့ဟောရှာပါရဲ့လုံနေတယ်သူရှင်တဲ့သူရတဲ့အတိုင်းဖတ်မလာကြနဲ့ရှင်းပြီလားဟောဆရာတော်ဆရာဘုန်းကြီးဟောဆရာပါရဲ့ကိုကဆိုပြီးတကားကတခါတော့မလုတ်ဖြစ်ဘူးလှဲ့သွားမကောက်ကွာမလုတ်ဖြစ်ဘူးဆိုတော့ကိုကကိုဆုံးပြည့်ဆိုဒါဩနင်မိုက်ပုံကဆိုရင်ငြင်းဖမ်းမှန်ပြည့်ရှင်လို့ဆိုတဲ့အသေးသေးကရောရှိမရောက်ဘူးဟောဒါပြန်ငါဓမ္မတို့ဘာရေးကြည့်နေလဲဆိုတော့ပြောလာကြဘာရေးကြည့်လဲသတိရေးကြည့်တယ်သတိရေးကြည့်တယ်ဒါကြတဲ့သတိဟာအလုံးစုံတို့တဲ့ဘုံကိုရေးကြည့်ချက်ရှင်တဲ့ဟင်းချက်ပါတဲ့အားမပါရင်ပင်ဟင်းမဘောဖုတ်တဲ့ဟင်းချက်ချက်မကောင်းဘူးကွာဒါဘယ်လောက်ကိုလုံနေနေဒကာရမတဲ့သတိမပါလို့ရှိရင်ဘယ်လောက်မှမပြီးဘူးကွာအောင်ပြီကွာရှင်းပါပါရှင်းပြီလားသာမပါရင်ဘယ်မှမကောင်းတယ်လို့ပฏิမပါရလို့ဒီဘယ်လုံးမှသာမောင်းမြင်တော့ဘူးမစရိုက်ဘူးလားအေးဒါကြောင့်ပฏิဟာရေးကြည့်လိုက်တာပฏิဟာရေးကြည့်တယ်ဘယ်သူဒီကဒီကြောင်းမှလည်းဟိုကြောင်းနဲ့ခွေးတယ်ဒီကြောင်းနဲ့ခွေးတယ်ဒီကိုယ်ကလည်းလာတာပါလေအိုးတတိလုတ်ခင်းလို့ခွေးပြလာတာလားကွာဟ
သိနေလားကိုပွဲစိတ်ရှင်ကပွဲစိတ်ကြီးဟာဆင်းရဲကြောင့်ပွဲစိတ်ကြီးဖြစ်လာပါလိမ့်ဘုဒ္ဓလူခင်းနဲ့ဖြစ်လာကြတာဒီတော့ငါတို့များလိုက်တာဆိုတာဘာလို့ဒါဖြင့်ဘုဒ္ဓလူတဲ့ပုဂ္ဂိုလ်အကြီးအတွက်ဟာခင်ဗျားတို့လူကြီးနဲ့စားလိုက်လို့ရှင်ဘုရားများလားသူတို့တက္ကံကလည်းရှိတော်ပေါ့ဗျာလူကြီးတွေတော့လေစာရင်းကြီးတက္ကံကလည်းရှိတော်မပေါ့အဲ့တော့ဩတတိလူလူဖြစ်နေတဲ့ပုဂ္ဂိုလ်တွေကိုရွတ်ကြည့်လိုက်လို့ရှိရင်ကျန်မရွတ်နိုင်အောင်များတယ်များတယ်ဆိုတော့ပေါ်လာဘူးလားပေါ်ပါဘူးတော့တခါခင်ဗျားတို့လည်းတတိလူတဲ့ချိန်ကဝေဒနာလေးပေါ်ရင်ပေါ်ရင်တတိလူတဲ့ချိန်ကတတိရှိတဲ့ချိန်ကဘယ်သူကများသွားပါလိမ့်မယ်အဲ့ဒီစာရင်းကြီးရောက်ပါလိမ့်မယ်ရောက်မှရောက်မှဆရာတို့ဒီနေပုံနဲ့လားဖြင့်သေချာရောက်လိမ့်မယ်ဆိုစီချာနဲ့ဖြစ်ရှင်နေလားဟဲ့မဖြစ်ရှင်တတိမနဲ့လေတတိလည်းလည်းရှင်ကမဖြစ်ဘူးတတိကမလဲဘူးဆိုတော့ဥစားဖြင့်ဒကာရမတို့ဘုန်းကြီးကလည်းမလွတ်ဆရာနေရာတွေကိုအမှုဖုံမပေးပါဘူးမေးဘူးလားအေးစားကြံတယ်လို့ပြောလိုက်အူစားကြံတာဒီကားလို့ဆိုလို့ရှိရင်စားကြံလဲဆာလောင်မသိလာတာမဟုတ်လားစားကြံလဲဆိုရင်ဖြင့်ဒကာဓမ္မတို့သတိမနေနဲ့အဲ့ဒါဒုက္ခဝိညာဉ်ပေါ်တာဟုတ်ဇာဘုန်းကြီးတန်ခါပြီဒကာတို့စားကြံတာပါတော့ဒုက္ခဝိညာဉ်ပေါ်လာတယ်ဆာလောင်မသိလာပါတော့ရေကောက်ကြံတာပါတော့အဲ့ဒါဒီကနေ့ပြသတိကလွတ်လွတ်ပြီးရေသာသွားတော့ဒုက္ခဝိညာဉ်လေးဖြစ်လို့ပြတ်တယ်လို့မသိကုန်သေးဘူးရွတ်လိုက်တဲ့သတိကလည်းမပြောင်းနေတော့ကြတော့ရေတောင်မြောင်းလို့လို့ဖြစ်များတော့လွတ်လိုက်တဲ့တတိကလည်းရုံးပြီလားရေတောက်ကျင်တာဘယ်လိုလုံးအဲ့ဒါတတိသမ်းမိကြတာမိုးစပြစ်ပါလိမ့်မယ်များတော့ပြစ်စင်းစပြစ်ပါလိမ့်မယ်ရုံးပြီလားအတော်ဆုံးနေပြီကွာအတော်ဆုံးနေပြီတော်ဆုံးနေပြီဟောစတဲ့ဆာလမောသစ်တာဟုတ်ပြီပါဝင်နာတော့အဲဒုက္ခဝေနာတွေပေါ်လာပြီပြတ်တယ်ဆိုတော့ခင်ဗျားတို့ကြည့်ပါဦးလားဒီကမှာခင်ဗျားတို့ဒီတောက်ချင်တော့တာပေါ့အခုတော့ရေကနေပင်ကတော့တို့မြေကောင်ဖျားလင်းဖြစ်တာတော့တော့ဟာတာပါပဲလက်ဖေးကတော့လက်ဖေးကျေမပြပါဘူးဗျသတိရမိရလားလို့မေးတော့ဒီဆိုဒုက္ခဝေဒနာပေါ်တယ်လို့သတိရမိရလားဆိုတော့ပကံလာကုန်သွားတယ်ခင်ဗျားတို့သတိမရဘူးရင်းပြီအဲ့ဒီအချိန်မှာသင်္မင်းကတိုင်းခဏငါကြက်ကလေးလက်တဲ့ညကြောင်ကြောင်ခုတ်တယ်ခင်ဗျားတို့တတိလောက်တုံးမှသူကခေါ်ဆိုင်တာအဲ့ဒီခေါ်ကြရတဲ့ခါကျတော့ခင်ဗျားတို့မှကလန်ကလန်ပါပြီးဒီကလာကျေဦးလေးရောက်လာတာပေါ့ရုံးပြီလားဒါပြန်ဘုန်းကြီးတို့ကလည်းမှတတိမလေးဖို့ရေးဟာချင်းအထူးပဲရေးကြည့်တော့တယ်ဆိုတာမပေါ်လာသေးဘူးလားဟေးတော့ကြောင့်တကြက်သတိခါကျစမ်းပါတကြက်သတိခါကျစမ်းပါတတိမလေးရှင်ကအမေစားရင်စားရင်ပါဝေဒနာပေါ်ရောရေတောက်ရှင်နေတောက်ရှင်နေသတ္တကဝေဒနာပေါ်ရောဆေးရီတောက်ရှင်နေတောက်ရှင်နေနှစ်ဖက်စားရှင်နေစားရှင်နေသတ္တကဝေဒနာပေါ်ရောဆိုရရင်းကြီးလားအေးဒါပြန်အဲ့ဒါတွေဒီကားလို့ဆိုရင်ပြည့်လူဖက်နဲ့ကိုဆေးလိမ့်နဲ့ကိုကောင်းရှိနေရကြမယ်ဒုက္ခဝေဒနာတွေ့ကြတော့မှာဒုက္ခဝေဒနာတွေ့လို့ရှိရင်ပြေမောင်ရှင်နေဒုက္ခဝေဒနာပြတ်တော့အပြည့်ပြည့်ပါပဲအခုတော့မင်းတို့ဗံဘူးတခုလောက်တက်ဆဲလို့90ဘူးဝင်ကုံကကုံသွားတယ်ကွာတတိယတစ်ခါမှမပါဘူးကုံမလားဆိုမှကုံပြီကုံတာတော့မသိသေးဘူးမေးကြည့်ပါစေတတိယထားကြပထမယူတော့ကဗန်လေးကျန်တယ်လို့မသိဘူးကုံမလားမေးရစေဒီတော့တတိယပါသေးရလားအဲတတိယမပါတတိယမပါတော့တခါတလေကျတော့မီးစစ်တောင်ဖမ်းမှဖြစ်လိုက်ပြီတတိယလောတတိယဟုတ်ပြောပါနဲ့လားဟမ်ပတိလလိုက်တဲ့ပြင်းပြင်းဒီကားလို့ရှင်ဓမ္မတွေအမှန်ကိုရောက်သေးရလားအဲဒါကြောင့်ပတိဒီကားလို့ဆိုလို့ရှင်သူကလေးရေးကြီးတယ်ဆိုပြီးဘုရားရှင်ကရမေကြီးကဟေးပတိမလင်းနဲ့ဟာပတိမလင်းနဲ့ဟာဆိုပြီးတော့ရန်တပါဆုံးမဘယ်လိုဆုံးမလဲကရုံးကမေးလိုက်ခါကျလာဘုရားရှင်ကရမေကြီးကဝေဒနာနုပသနာရန်တပါပေးလိုက်ဝေဒနာဥပဒနာပြည့်တယ်။ငါဝေဒနာတွေပေါ်ရင်ပေါ်ရင်ဆာလမောသိလာသိနော်။ဟုတ်လား။သာကျင်လည်းသိ၊ကောက်ကျင်လည်းသိ၊အိတ်ကျင်လည်းသိ။အကုန်သိပြီ။ထားရလည်းသိ။ကြွရလည်းသိ၊ကိုးရလည်းသိ၊ဆန်းလာလည်းသိ။ဟေး။ဘုရားကဆိုတော့ဝေဒနာပေါ်လာပြီပဲမဟုတ်လားကွာ။အဲကိုးကျင်လည်းဆိုတော့ဒကာဓမ္မတွေဆန်းလာညောင်းလို့မဟုတ်လား။ဆန်းလာကဒုက္ခဝေဒနာ၊ကိုးကျင်ကဒုက္ခဝေဒနာပေါ်ဘူးလား။အခုမပေါ်တော့ကိုရှိရတယ်။အမရှိတော့အကုန်ပေါ်နေတာပဲ။အဲ့ဒါတွေကိုမင်းကြက်ကြက်သတိထားလို့ဘုရားက
ကြည့်ရတယ်ကြည့်ရတယ်ငါရဲ့စိတ်ကကြိုးစားလိုက်ဘယ်ပြီးကြောင်းတော့ကနေအားပေးရနခုကြမ်းရ
လာကုန်ကြပြီဒီကရဏီတော့ဘုရားဖရာကလည်းအားပေးလိုက်သူကလည်းရှိပါကတတိခါပြီဒီကရဏာနဲ့ရှိလိုက်တဲ့ခါကျတော့မောင်းထွက်လိုက်နေအဲ့ဒီညာရမယ်အဲ့ဒီတောင်းပြီးပုံရင်တောင်းပြီးကာကွယ်ရင်တောင်းပြီးကြောင့်ကောင်းပေါ်တက်ပြီးတောင်းပြီးနမူနာထားပြီဒီကရဏဝေဒနာဖြစ်တဲ့သူကိုရှိရှိဒီကရဏမှာကိလေသာငယ်စားအကြီးစားအလတ်စားတွေရောသူ့မညာကအကုန်လုံးပြတာဘူးအဲ့ဒီညာရင်ပါတိတို့ဒီကိုယ်တော်လေးရနာဖြစ်တယ်မောင်သင်ခွင်ဘလို့ဟောတယ်လေဆိုတာတော့ကြားပါဘူး။ဒါကြောင့်အပမာရတရားဟောတာသာသိတာမနည်းကနမနည်းတဲ့စကားတဲ့အလုံးကိုမိမိစိတ်ကိုတတိကိုရှင်ကွာအမြဲတမ်းကြောက်ကြစမ်းပါမိလျော်တဲ့သဘောလေးနဲ့ဆိုရင်နည်းနည်းမှမနေလိုက်ကြပါနဲ့ဟုတ်လား။ဗန်ယောဇနာမနှုံထူလာနဲ့အနှုံထူလာအငယ်ကြီးဖြစ်တဲ့ဗန်ယောဇဉ်တို့ဒီကားလို့ဆိုလို့ရှင်ဒါအဲ့ဒီကဖြစ်ပြီးမိလောင်တယ်လို့မြတ်မိလောင်လို့ပြောင်းတယ်လို့မင်းကငါသူ့ရဲ့ညာမေးရတယ်တန်ရောရှင်ရှိရောအငယ်ရောအလာရောပြောင်းမှပြီကွာကျိုးစားလိုက်စမ်းပါကျိုးစားလိုက်စမ်းပါလို့ဖခင်ကလည်းအာဘေသူ့ရဲ့တတိယရှိတော့ဒီညာမှာရန်တာဖြစ်သွားတယ်ဘာလို့တတိယရေးကြည့်တော့ကာအဲတတိယရှိသွားလိုက်တော့ပညာကနောက်ကလိုက်လာတာဟုတ်ကွာအဲ့တော့တတိယရှိတော့ဒီကကနောက်ကလိုက်လာတော့ဒကာရမတို့ဒီကိုယ်တော်လေးမှာဖခင်ဒီမှာတော်တော်မှာ၃လလောက်အားထုတ်တယ်ဘာမှမရဘူးလာကြမှာတောင်းမိလောင်လို့တောင်းမိနမူနာသာပြီးတော့ပြုလိုက်ကြနဲ့ပဲခန္ဓာတွေကကြည့်တာဆိုတော့ဇရာတွေကအကုန်လောင်ကျွန်းပြီးဒီကလာကရမ်းတာဖြစ်သွားတယ်ဘုရားကလည်းကျောင်းတော်ကနေပြီးလောင်ဖေးလောင်ဖေးမင်းကြက်ကြက်ရှိသေးမင်းရှိတဲ့ဉာဏ်လေးကကြည့်တာငယ်စားလဲလောင်မကွာကြည့်တာလားစားလဲလောင်မကွာကြည့်တာကြည့်စားလဲကြောင်းဖေးမလျှော့လိုက်နဲ့မလျှော့လိုက်နဲ့ဘုရားကသတိလေးကြက်ကြက်သာရှိกว่าသတိလေးကြက်ကြက်သာရှိกว่าလေဆိုဘုရားကြောင်းတော်ကနေပြီးတခါအပန်းကိုလှုပ်ပြီးတခါလာညီကိုယ်တော်လေးကုန်းကြားလောက်ဟောနေတာဘုရားအဲဒီကြားလောက်ဟောတော့ငါလုံးညီလေးကသိမှန်တာပဲပရိသတ်လေးကသိမှန်တာပဲပရိသတ်ကဒီမတရားသွားတာသတိလို့လို့ရှင်တရားသွားလိမ့်မယ်ဆိုပြီးပฏิပဲသူကတခါလဲမတရားသွားတဲ့သဘောကိုပဲငါကျိုးစားလိုက်ပါတော့မယ်ဆိုပြီးတော့သတိနဲ့ပညာနဲ့တွဲပြီးလှုပ်လိုက်တော့အငြိစားကြည့်လို့ဒါတွေကလည်းသတိပညာကလောင်ပလိုက်ကွာအလတ်စားကြည့်လေသာရကသတိပညာလောင်ပလိုက်ကွာအကြည့်စားကြည့်လေသာရကသတိပညာလောင်ပလိုက်တော့အကြည့်စားလောင်တယ်ဆိုတော့ရတ္တမမရသေးဘူးလားအဲဒီမှာဒကာရမတွေဉာဏ်ဓာတ်တွေဖြစ်သွားတယ်ဆိုတော့ရည်ရည်ဒါကြောင့်ဘုန်းကြီးတို့ဒကာရမတွေလည်းဘယ်ဝင်လာပေါ်ပေါ်ပါလို့ကသတိစားလို့ရှင်အပြက်မတွေ့ဘူးသတိစားအပြက်တွေ့တယ်ဆိုတော့ခင်ဗျားတို့အပြက်တွေ့တဲ့ဉာဏ်ဆိုတာဒီရံညာဆိုတာဒီကားလို့ပြောဥပဒနာညာမဲ့ညာဆိုတာကအမှန်တရားတဲ့လောင်နိုင်တဲ့မိပါပဲဥပဒနာညာမဲ့ညာဒီတော့မိသူမိသားကြီးရထားတဲ့ခါကျတော့ကိစ္စကမှိုက်တဲ့ကြီးဟာမောဆုံးနိုင်လောင်မှာပဲလူမျိုးလားဒါပြန်ပฏิပညာဒီတော့မိပြီကိစ္စကမှိုက်တဲ့ကြီးကိုလောင်စေနိုင်သောကြောင့်ကိစ္စကရှိမှသာလျှင်သိရတာကိုဒကာရမတွေကိစ္စကမှိုက်တဲ့ကြီးလောင်လိုက်ပြီဖြစ်လို့သောကြောင့်ဒါပြန်ပฏิကထားလို့ရှိရင်ဘယ်တော့မှမတရားမှန်နိဗ္ဗာန်ကိုပြေချာရောက်မယ်ဆိုတာဒုစွန်ရဲ့ချက်မယ်လို့စိတ်ထဲမှာထားကြပါဘုရားရှင်ကဒါရင်းနေပြီးတော့ကြောင်း